ပရိသတ်တွေကဒါဘာပဲဖြစ်ဖြစ်လေးဟိုဒီကြော်ညာလေးပေါ်မှာဝေဖန်မှုလေးတွေရှိရတဲ့ကြောင့်မလို့ကျွန်တော်စိတ်မဆိုးပါဘူးစွမ်းရှင်တွေကအရန်ဟိုအကူရမဲ့ရုပ်တွေပါလေအမှကိုသိန်းတို့ပါပါလေဆိုတော့အခါကျတော့ပရိသတ်လည်းအဲ့ဒါကိုချစ်ပြီးတော့ရည်ကြရလို့ထင်ပါတယ်ဆိုတော့အခါကျတော့ကျွန်တော်လည်းအဲ့ဒီကြော်ညာကိုရိုက်နေစဉ်အတော်တက်မှလည်းတယောက်မျက်နှာတယောက်ကြည့်ပြီးတော့ရည်နေရတာပဲကြည့်ကြည့်လေကျွန်တော်ရေကိုသိန်းရေထူအောင်ရပါပြီဆိုတော့ခါကျတော့ကျွန်တော်ပါဇက်ကိုပိတ်လို့ရမှာမဟုတ်တော့အဲ့ဒီဝစ်ဆောင်ဝဲတဲ့အချိန်မှာကျွန်တော်ကအရန်တက်တာရေကျွန်တော်ဝစ်ဆောင်ကကြတော့လေတကယ်အဝစ်စားအဆစ်တွေဖြစ်တယ်ကျွန်တော်ကကြတော့နည်းနည်းလေဝင်လေထွက်အများကြီးရှိရေအဲ့ဒီကြော်ညာကကျွန်တော်တို့ဟာ AGE production ပေါ့နော်အဲ့ဒီကနေပြီးတော့တာဝန်ယူပြီးတော့ရိုက်ကူးတယ်ကျွန်တော်တို့ဟာ director ကကိုလင်းဟာထိုင်းနိုင်ငံကနောက်ပြီးတော့ထိုင်းနိုင်ငံမှာပဲကျွန်တော်တို့အဲ့ဒီကောင်က editing လုပ်တယ်အဲပြီးတော့ဟို costume design ကကြတော့ဟာထိုင်းက costume master ဆိုရဲတက်ရောက်ပေါ့နော်သူစီစဉ်တာပါကျွန်တော်တို့အကောင်းဆုံးပုံဖော်ထားရပေါ့နော် production ကနှစ်ခုသုံးခုလောက်ပူပေါင်းပြီးတော့ရိုက်ကူးခဲ့တာပါဗျာဟုတ်ဒီကြော်ညာလေးကမာလာမြိုင်မိုးသီဓမ္မီဩဇာကြော်ညာလေးပေါ့နော်ဟုတ်ကဲ့ပရိသတ်တွေကဒါဘာပဲဖြစ်ဖြစ်လေးဟိုဒီကြော်ညာလေးပေါ်မှာဝေဖန်မှုလေးရှိရတဲ့အကြောင်းမလို့ကျွန်တော်စိတ်မဆိုးပါဘူးတရားကျွန်တော်တို့ကဝေဖန်တယ်ပြောဆိုတာကျွန်တော်တို့ကအရင်ဟိုဘယ်ပြောမလဲစိတ်ထဲမှာဘာမှမရှိဘူးသဘောကျတယ်အဲကျွန်တော်တို့အကျိုးစားရတယ်ဆိုတာကျူးစားမှုမှာလိုအပ်မှုရှိနေသေးလို့ပဲကျွန်တော်မြင်တယ်လိုအပ်မှုမှာတရားရဂိုင်းတော့ perfect ဖြစ်သွားလို့ရှိရင်တော့ချီးကျူးမှာပေါ့နော်အဲ့ဒီပုံမှာလိုအပ်မှုရှိလာရဲဆိုလို့ရှိရင်တော့ဒါဝေဖန်တာထောက်ပြတာဆိုလို့ရှိရင်တော့ဖြစ်မှာပဲကျွန်တော်ဆိုလဲကြော်ညာတစ်ခုခုဒါမှမဟုတ်ဗီဒီယိုကလစ်တစ်ခုခုတက်လာတဲ့ခါကြလို့ရှိရင်ကျွန်တော်ကြည့်လိုအပ်ချက်တွေဆိုလို့ရှိရင်ကျွန်တော်လိုအပ်ချက်ကိုပဲလေးတွေကအရင်ဆုံးမြင်ကြရတာလीအဲဆိုတော့အခါကြတော့အဲ့ဒီဘိုင်းပုံမှာပြောဆိုတဲ့ပုံမှာဘလို့မှခံစားချက်မရှိဘူးပိုကောင်းအောင်စူးစမ်းမယ်ကျွန်တော်တို့ဘိုင်းကလုံးနိုင်တဲ့အပိုင်းကိုစူးစမ်းမယ်ဆိုပြီးတော့ပဲစိတ်ရှိပါတယ်ဒီအတွက်ကြောင့်မလို့ကျန်တဲ့အားတော့စိတ်နှောက်ရှက်မဖြစ်ပါဘူးဘာပြောပြိသက်တည်းကအပိပြိသက်တည်းရှိသလိုတချို့ပြိသက်ကလည်းဒါအလိုအပ်ချက်လေးတွေထောက်ပြပေးတာရှိရတဲ့အတွက်ကြောင့်မလို့လည်းကျေးဇူးအများကြီးပဲတင်ပါတယ်လို့ဟုတ်အဝစ်ဆုံအပိုင်းကကျွန်တော်တို့ဒီကြော်ညာလေးကိုမရိုက်ကူးခင်ကကျွန်တော်တို့ဒီ graphic နဲ့ကျွန်တော်တို့အရင်ဆုံးဒီမိုးတွေအရင်ဆွဲပြီးတော့ဒီကြော်ညာလေးကိုအစမ်းအရင်ရိုက်ကူးခဲ့တယ်အဲ့တုန်းကတော့လူတွေမပါဘူးဒီ costume design တွေကိုဆွဲတယ်ဆွဲပြီးမှတို့ဒီ 3D နဲ့အရင်ရိုက်ပြီးမှကျွန်တော်တို့ meeting မှာဒီပုံစံတိုင်းလုပ်ချင်တယ်လို့တို့ပြတာပေါ့နော်ကျွန်တော်တို့ TV မှာအရင်ပြပြီးတော့ဒီနားက item ရဒီကတ်ကျွန်တော်တို့တရုတ်ဆောင်ခြင်းလိုမျိုးတရုတ်ဆောင်လို့မရဘူးတို့ကြတော့ကတ်ပိုင်ကတ်ကိုဒီ book မှာ story book မှာတစ်ခါလေးကတ်ပြီးသားဒီနေရာမှာမျက်လုံးကဒီလောက်ပြူးဆိုပြူးတယ်ဒီလောက်ပါဇက်ဟဆိုဟရတယ်လက်ကအဲ့လောက်ပဲဆိုအဲ့လောက်ပဲဆိုတော့တို့ဘက်ကရိုက်တဲ့ပုံစံတိုင်းใช่กูด่าบ่เนาะคอสตูมดีไซน์อ่ะจ้ะเราเจอดีอ่ะก็ฟิตติ้งตั้วได้ฟิตติ้งตั้วพี่แล้วมาเจอวิกก็ได้อวสาป้ายก็ดาเลตมาบ่เนาะเลตมาโหเจอเราเรพรีเซนต์ลงได้อะนอกก็ขม่องเนี่ยเออเราเจอพวกไอ้ปုံสันอ่ะบลูမျိုးย้ายกูอ่ะเลยสอเราดีกบายีပြတ်သွားပြီးတော့နောက်ပိုင်းပေါ့နော်တိတ်ပန်ခစ်လုံပုံစံမျိုးရိုက်တာပေါ့နော်ဒီပေါ်မှာမြေဩဇာတွေမြေစီလော်တွေမရှိတော့ဘူးမရှိတော့လို့ရှိရင်ဒီပေါ်မှာစိုက်ပျိုးလို့တီးနံနေမဖြစ်ထွန်းဘူးအဲ့တော့ကြောင့်မို့ဒီလေသမားစိတ်တက်ကြစိတ်တက်ကြရခါကျတော့ဒီမိုးဘော်ကိုသူကအပြစ်ပြောတယ်ပေါ့ကျွန်တော်တို့ကဒီပေါ်မှာကောမစ်စတိုရီကိုစတိုရီဆန်းဆန်းရိုက်ကူးတာပေါ့နော်အဲ့အချိန်မှာအဲအပေါ်ကနေပြီးတော့ကုညီမဲ့သူတွေကြာလာတယ်ပေါ့စွာရှင်တွေပေါ့စွာရှင်တွေကအရင်ဟိုအကူရမဲ့ရုပ်တွေပါလေအမှကိုသိန်းတို့ပါပါလေဆိုတော့ကကြတော့ပိတ်သက်လည်းအဲ့ဒါကိုချစ်ပြီးတော့ရည်ကြရလို့ထင်ပါတယ်ဆိုတော့ကကြတော့ကျွန်တော်လည်းအဲ့ဒီကြော်ညာကိုရိုက်နေစဉ်အတော်တက်မှလည်းတယောက်မျက်နှာတယောက်ကြည့်ပြီးတော့ရည်နေရတာပဲကြည့်ကြည့်လေကျွန်တော်ရေကိုသိန်းရေထူအောင်ရပါပြီဆိုတော့ကကြတော့ကျွန်တော်ဗဇက်ကိုပိတ်လို့ရမှာမဟုတ်တော့ဒါပေမဲ့ကျွန်တော်အဲ့တုန်းကအရင်ပူနေတဲ့အချိန်မှာကျွန်တော်လေကွင်းထဲမှာကျွန်တော်တောက်လျှောက်တဏီကုံရိုက်ကူးလာခဲ့တာပေါ့နော်အဲ့တော့ကြောင့်မလို့ဒီလို result လေးထွက်လာတဲ့ကြောင့်မလို့အဲကျင်းနေပါတယ်ဗျာဟုတ်ဒီဝတ်ဆောင်ဝတ်တဲ့အချိန်မှာအဲ့ဒီဝတ်ဆောင်ဝတ်တဲ့အချိန်မှာကျွန်တော်ကအရင်တက်တာရဲ့ကျွန်တော်ဝတ်ဆောင်ကကြတော့လေတကယ်အဝစ်စားအဆစ်တွေဖြစ်တယ်ကျွန်တော်ကကြတော့နည်းနည်းလေဝင်လေထွက်အများကြီးရှိရဲ့အဝစ်စားပူတာကမဟင်းတို့ပူတယ်နောက်ပြီးတော့တီတိဆိုကအပူဆုံးပဲသူဝတ်ဆောင်ကအလက်စတစ်သားကိုအကက်တွေဆိုတော့တဏီကုံအဲ့တော့ကနွေရသည့်ကျွန်တော်ဒီမှာအရင်ပူနေတဲ့အချိန်မှာကျွန်တော်တို့ရိုက်ကူးလာဆိုတော့အကုန်လုံးနေရထိုင်ရခတ်တာပေါ့နော်ဒီလိုမမတောက်တောက်အောင်နေနေဆိုတော့ခါကြတော့လေအဲ့တော့ခါကြတော့ကျွန်တော်ဝစ်ဆောင်ကတော့ဝစ်စားကတော့ပြော့ပြောင်ပြောင်နေအသက်တာဆုံးပဲကျန်တဲ့လူတွေရဲ့အဝစ်စားတွေကအဲ့လိုမမတောက်တောက်နေနေရထိုင်ရထိုင်ရခတ်တယ်ဒါဘယ်လိုပြောပြရမလဲဟိုတကယ်အဝစ်စားအစ်စ်မဟုတ်ဘူးလေဟိုတကယ်လှုပ်ရှားလို့ရတဲ့အရာတွေမဟုတ်အာမောင်အစ်စ်တွေမဟုတ်ဘူးတကယ်ရုပ်ရှင်မှာအသုံးပြုတဲ့အာမာတွေတကယ်ရုပ်ရှင်ဆက်ဆံမှာအသုံးပြုတဲ့အဝစ်စားရဆိုလို့ရှိရင်ဒီတစ်ပုတ်ကောင်းပါပေါ့နော်ဒါကတော့ကျွန်တော်လည်းသဘောပေါက်တယ်ပေါ့နော်ဒါမဲ့ဒါ production back ဘိုင်းကစီစဉ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကမငြင်းဘူးဒါတို့အကောင်းဆုံးပြင်ဆင်ရတယ်ငွေကြေးကုန်ကြမှုလည်းအများကြီးရှိတဲ့အတွက်ကြောင့်မလို့ဒါရက်ကွေးကြတဲ့အကြောင်းကျွန်တော်တို့အတွေ့အကြုံအများကြီးရပါတယ်ဟုတ်
ဒီကြောင့်ကြောင့်လည်းရိုက်ကူးတဲ့အချိန်မှာတို့အနေနဲ့ဘတ်ဂျက်လည်းအများကြီးတုံးတယ်ကျွန်တော်တို့လည်းအနုပညာကြီးအနေနဲ့လည်းအာပုံမှန်လင်းပြောလို့ရှိရင်အများကြီးပေးတယ်အာဒါအများကြီးပေးတယ်အာတကယ်ကိုထက်ထက်တန်တန်နဲ့အနုပညာကြီးအများကြီးလည်းရတယ်တကယ် preparation နဲ့လည်းကျွန်တော်တို့အများကြီးလုပ်တယ်အာတို့ဒီအဲ့တော့ကြောင့်မယုံကြည်မှုကျွန်တော်တို့ကအပြည့်အဝရှိရယ်ဒီထွက်လာ reset ပေါ်မှာကျွန်တော်တို့ကကျွန်တော်တို့လုံးဝတရားခံတော့ကျွန်တော်ကြိုက်တယ်ဘာလို့ဆိုတော့ကျွန်တော်ဒီနိုင်ငံမှာကမြန်မာနိုင်ငံမှာအဲ့လိုမျိုးကြော်ညာရိုက်တဲ့ပုံစံလေးကရှားတယ်လေကျွန်တော်အနေနဲ့အတွေ့အကြုံအများကြီးရတာပေါ့နော်အဲ့လိုကက်တင်နဲ့ခွဲယူတိရုပ်ဆောင်ရတယ်နောက်မှထူကြတဲ့ဒီလိုမျိုးဥစ္စာတခါမှလည်းမဝင်ဘူးဆိုတော့ဟိုပါဝင်ပြီးတော့တိရုပ်ဆောင်ခဲ့တာပေါ့နော်ဟုတ်ကဲ့ဝေဖန်မှာပဲဗျဝေဖန်မှာပဲဆိုတော့လိုအပ်ချက်တွေအများကြီးရှိသေးတယ်CG ဘိုင်းရလည်းလိုအပ်ချက်တွေအများကြီးရှိရယ် AI ဘိုင်းရလည်းလိုအပ်ချက်တွေအများကြီးရှိရယ်ကော့စတူမ်အနေနဲ့လည်းလိုအပ်ချက်တွေအများကြီးရှိတယ်အဲဒါပေမဲ့ဖြည်းဖြည်းချင်းသွားတာပေါ့နော်ဖြည်းဖြည်းချင်းသွားတယ်ကျွန်တော်တို့ကတော့တရုတ်ဆောင်ဖြစ်တဲ့အတွက်ကြောင့်မလို့တရုတ်ဆောင်အပိုင်းကိုတော့ကျွန်တော်တို့တရားခိုင်တော့အပြည့်ဝခိုင်းတဲ့အတိုင်းကျွန်တော်တို့အားစိုက်ပြီးတော့တရုတ်ဆောင်နေပေါ့နော်ကျန်တဲ့အပိုင်းတွေကတော့ကျွန်တော်နိုင်ငံအနေနဲ့ကလိုအပ်ချက်တွေတကယ်အများကြီးရှိပါသေးတယ်အဲ့အတွက်ကြောင့်မလို့ဒီလိုကားမျိုးတွေရိုက်ကူးဖို့ဆိုတာလည်းအရန်ဝေးပါတယ်နိုင်ငံသားမှာဒေါ်လာမီလီယံတန်ပေါင်းဒေါ်လာတန်ပေါင်းချီပြီးတော့အများကြီးရိုက်ကူးတဲ့အရာတွေနဲ့ဒီကျွန်တော်စီမှာရိုက်ကူးတဲ့အရာတွေကဘယ်လိုပြောပြရမလဲပါစနေရပြည်1%တော့မရှိပါဘူးအထုတ်မှုပါလေပုံမှန်လင်းပြောရလို့ရှိရင်ဆိုတော့ဒါမဲ့ပြည်သက်ကိုချပြခြင်းနဲ့အစ်စ်အစမ်းတွေကဒါမာလာမြန်ရဲ့စေတနာပဲပေါ့နော်ဟုတ်ကဲ့